ပါအားလုံးနဲ့ပြန်တွေ့ရတော့ဝမ်းသာတယ်အားလုံးကိုအပူနေပို့ရှိတဲ့အစီအစဉ်ကနေညီကောင်မောင်မရောက်ချင်းစီတိုင်းကိုပြန်လည်ကြိုဆိုပါတယ်ဒီနေ့ရမှာလည်းပြန်လည်ပြီးတော့မှဖျားရဲလုံးကပတ်တော်နဲ့အရောက်ချင်းစီတိုင်းကိုခွန်အားပေးခြင်းပါတယ်ကျွန်တော်ရဲ့အတ္တဓာတ်ထဲမှာယုံကြည်သူတယောက်ဖြစ်လာတဲ့အခါမှာเนาะကျွန်တော်တို့ကနှုတ်ကပတ်တော်နဲ့အတ္တမရှိရင်ကျွန်တော်တို့ကเนาะရွေဝေဝါဖြစ်လာမယ်ယုံကြည်ခြင်းတွေအားနေလာမယ်တော့ဒါကြောင့်ကျွန်တော်တို့ရဲ့အတ္တကဘာကျွန်တော်တို့တော့ဘယ်လိုမျိုးအတ္တနဲ့အသက်ရှင်ဖို့ရတဲ့ပြောပြခြင်းလဲဆိုရင်ယုံကြည်ခြင်းရှိပါယုံကြည်ခြင်းရှိတော့သူဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ခွန်အားပေးခြင်းပါတယ်ကျွန်တော်တို့ရဲ့အတ္တထဲမှာတော့ယုံကြည်သူတယောက်ရဲ့အတ္တငါယုံကြည်တယ်တော့ကိုယ်မှယုံကြည်ငါယုံကြည်တော့သူဖြစ်တယ်ဆိုပြီးတော့မှဒီတိုင်းဒီအတ္တနဲ့ပဲကျွန်တော်အသက်ရှင်လို့မရပါဘူးတော့ဒီရာကနာမည်ပဲဖြစ်တယ်ဒီတဲ့ကြောင့်ကျွန်တော်ရဲ့အတ္တထဲမှာခိုင်ခံ့ဖို့ရဖျားရဲ့နှုတ်ကပတော်ခိုင်ခံ့တဲ့အတ္တအာတော့ကျွန်တော်ရဲ့ဘုံတော်ထင်ရှားတဲ့အတ္တဖြစ်ဖို့ရတဲ့ကျွန်တော်တို့ဘလိုမျိုးအတ္တနဲ့ဒီဆောက်ရမလဲဘလိုမျိုးပင်စင်ရမလဲဆိုရင်ကိုယ့်ရဲ့အတ္တကိုနေရတိုင်းမှာမျော်လင့်နေတော်သူနော်ယုံကြည်ခြင်းနဲ့ကိုယ့်ရဲ့အတ္တကိုတည်ဆောက်နေတော်သူတယောက်ဖြစ်ဖို့ရတဲ့ခွန်အားပေးခြင်းပါတယ်ဟာလေလုယာအာမင်ဒီနေ့ကျွန်တော်ဟာဖျားတကယ်ကတကယ်တော့ဖိတ်သိပ်ပြီးခြင်းနဲ့ဒီနေ့ကျွန်တော်ကိုဖျားရဲ့တော့ယုံကြည်သူတယောက်ဖြစ်လာတဲ့အခါမှာဖျားတကယ်ကသူ့ရဲ့ဘုန်းတော်ကိုဒီနေ့ကျွန်တော်အပြည့်ထင်ရှားစေချင်တာဖြစ်တယ်ဟာလေလုယာအာမင်။ဘာကြောင့်လဲဆိုရင် Prophet Elijah ကိုကြည့်တဲ့အခါမှာလေတော့ဓမ္မစာဆိုတဲ့တရားဆောင်ကိုကြည့်တဲ့အခါမှာ Prophet Elijah ဟာတကယ်ဖျားတကယ်ကြီးမားစွာဖိတ်သိပ်တဲ့အသွုံပြုတဲ့ Prophet တယောက်ဖြစ်တယ်။နော်တကယ်သူဟာမာလာဖျားတွေနဲ့ရှင်ပြန်တဲ့အခါမှာပြန်တော့ဖျားရဲ့တကိုးတော်အဖြစ်သူကအနိုင်ရတော့အခွင့်ကိုဖျားရခင်ပေးတာဖြစ်တယ်။ဟာဝေါဟာလေလုယာဘာလာဖျားဆိုတာလဲနော်နဲတဲ့အာနော်သူတွေမဟုတ်ဘူးဒါပေမဲ့ပေရာကမှဖျားရဲ့တကိုးတော်ကိုနော်မနိုင်ဘူးဖြစ်တယ်။ဖျားရဲ့တကိုးတော်ဖျားရဲ့ကြီးမြတ်ခြင်းကပဲဖျားကပဲကြီးမြတ်တယ်။ဖျားရဲ့တကိုးတော်ကပဲနော်ကျွန်တော်တို့အာအင်အားကြီးတယ်တကိုးကြီးတာဖြစ်တယ်။ဟာလေလုယာဟာလေလုယာဒီတဲ့ကြောင့်နော် Prophet Elijah ကဲတော့ဖျားရခင်ကတင်းနေဒီကာလမှာတင်းနေကျွန်တော်ကိုလည်းဖျားရခင်ကကြီးမားစွာဖိတ်သိမ့်မယ်ကြီးမားစွာတင်းနေကျွန်တော်ကိုလည်းအသွုံပြုဖို့ရတဲ့တင်းနေကျွန်တော်ကိုဖျားရခင်ကအလိုရှိတာဖြစ်ပါတယ်ဟာလေလုယာအာမင်ဒါပေမဲ့အဲ့ဒီအတ္တကိုကျွန်တော်တို့ဖြစ်လာဖို့ရန်ကျွန်တော်တို့ဘယ်လိုမျိုးအတ္တနဲ့သက်ရှင်မလဲဆိုရင်နေ့ရက်အတိုင်းမှာနှုတ်ကပတ်တော်ဘူစင်ချင်မယ်နော်မျောလင့်တယ်ဖျားကိုမျောလင့်တယ်မျောလင့်တယ်ဆိုတာကနော်အခြားအရာလောကအရာတွေကိုကိုဖြစ်ချင်တဲ့အရာကိုပဲမျောလင့်တာမဟုတ်ဘူးနော်ဟုတ်တယ်ကျွန်တော်ရဲ့အသက်တာထဲမှာတော့ဖြစ်ချင်တဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့ကိုမှဖြစ်ချင်တဲ့ဇာနာတော့အများများလာတယ်ဒါပေမဲ့ဖြစ်လာတဲ့အခါမှာစိတ်တက်ကြပြီးတော့မှဘာမှဆက်မလုပ်ချင်တော့လောက်အောင်ကျွန်တော်တို့ကစိတ်တက်ကြတတ်ကြပါလေနော်ဒီတက်ကြောင့်ကျွန်တော်တို့နော်ဘာကိုမျောလင့်ရမလဲဆိုရင်သာရဖျားကိုမျောလင့်ဖို့ရတဲ့ခွန်အားပေးချင်ပါတယ်နော်သာရဖျားကိုမျောလင့်တော့သူကနော်အာကျွန်တော်ရဲ့အတ္တကတကယ်ပြီးပြီဆုံးတဲ့အတ္တခိုင်ခန့်တဲ့အတ္တနဲ့ကျွန်တော်တို့ဖြစ်လာမှာဖြစ်တယ်။ဟာလေလုယာ Prophet Elijah နော်သူဟာတကယ်ပဲမိုးမရွာဖို့ရန်တည်းနဲ့သူစူတောင်းတယ်။မိုးရွာလာဖို့ရန်တည်းနဲ့သူပဲစူတောင်းတာဖြစ်တယ်။ Wow Amen မိုးမရွာဖို့ရန်တည်းစူတောင်းတဲ့အခါမှာဘယ်တော့မှမိုးမရွာဘူး။ Wow Hallelujah တကယ်နော်ဖျားတကင်ကြီးမားစွာအလိုလိုတဲ့ Prophet တယောက်ဖြစ်တယ်။ဒါမဲ့မိုးရွာလာဖို့ရတဲ့သူတော့ခုနှစ်ကြိမ်တန်းအောင်သူစူးတောင်းတဲ့အခါမှာတော့ဘယ်နှကြိမ်ခုနှစ်ကြိမ်တန်းတန်းအောင်သူစူးတောင်းခဲ့တယ်။နောက်စူးတောင်းတဲ့အခါမှာပြန်လည်ပြီးတော့မှဖျားတခင်ကမိုးရွာစေတာဖြစ်တယ်။အာမင်။ဟာလေလုယာ။နော်ပရိုဖက်ဘာလာဖရာရီနော်သူတို့ကိုလည်းနော်တကယ်စင်ခေါ်ပြီးတော့မှတကယ်ရှင်ပြန်ခဲ့တဲ့ပရိုဖက်ဖြစ်တယ်။ဝေါဟာလေလုယာ။အာမင်။ဒီတကြောင်တင်းနေကျွန်တော်ရဲ့အတ္တာမှာလည်းမဖြစ်နိုင်တော့ဘူးလားနော်သူတို့ရဲ့အတ္တာမှာပဲအလုံးလုံးတဲ့ဖေးရတာမဟုတ်ပါဘူးဒီနေ့ကျွန်တော်ရဲ့အတ္တာထဲမှာလည်းကြီးမားစွာအလုံးလုံးဖို့ရတဲ့ဘုရားသခင်လိုရှိတာဖြစ်ပါလေအာမင်ဟာလေလုယာဆိုတော့နော်တို့ရဲ့ကိုယ့်ရဲ့အတ္တာထဲမှာဘာလို့လိုအပ်လဲဆိုရင်ပြီးတော့ဘုရားနှုတ်ကပတ်တော်ကိုခံယူခြင်းနာခံခြင်းအတ္တာနဲ့ကျွန်တော်တို့အသက်ရှင်ဖို့ရတဲ့လိုအပ်ပါတယ်အာမင်ကိုယ့်ရဲ့အတ္တာထဲမှာနာခံခြင်းမရှိဘူးဆိုရင်နော်တကယ်ပေရာကမှကျွန်တော်တော့ဖြစ်လာမှာမဟုတ်ဘူးကိုဖြစ်ချင်တဲ့နာခံခြင်းမရှိတဲ့ကောင်မှကိုဖြစ်ချင်တာကိုပဲစီတန်းထားပြီးတော့မှကျွန်တော်တို့သွားတတ်ကြတယ်ကိုဖြစ်လာမယ်เนาะဒါမျောလင့်တဲ့ငနာဖြစ်လာမယ်ဆိုပြီးတော့မှကျွန်တော်တို့သွားတဲ့ကောင်မှဘယ်တော့မှเนาะအာဖြစ်မလာပဲねကျွန်တော်တို့ဟာတာမန်ဘဝနေပဲတာမန်အတ္တနေပဲကျွန်တော်တို့အသက်ရှင်တတ်ကြပါတယ်ဒီတော့ကြောင့်ကျွန်တော်ရဲ့အတ္တထဲမှာเนาะတကယ်အာတစ်ချိန်တစ်ချိန်ကျွန်တော်တို့စူးစမ်းနေလားကြာစเนาะအာမအောင်မြင်ဘူးလားတစ်ချိန်တစ်ချိန်
3 4 ချိန်တော့ကျွန်တော်တို့မလုပ်ခဲ့တဲ့အရာတွေအဆင်မပြေဘူးလားမောင်းမင်းတာလားမောင်းမင်းခဲ့တာလားတော့ဆက်ပြီးတော့မှကျွန်တော်တို့စိတ်ဓာတ်မကြဘဲနဲ့ဆက်ပြီးတော့မှမျောလင်းဖို့ရတဲ့ခွန်အားပေးခြင်းနဲ့ဘာလို့လဲဆိုတော့အာ Prophet Elijah ကလည်းမိုးရွာလာဖို့ရတဲ့သူတော့ဘယ်နှချိန်တန်းအောင်သူစူတောင်းခဲ့လဲဆိုတော့ခုနှစ်ချိန်တိတိသူစူပြန်ပြီးတော့မှစူတောင်းခဲ့တာဖြစ်တယ်တချိန်တစ်ချိန်သူဘာမှဖြစ်မလာဘူး။ဒါပေမဲ့ခုနှစ်ချိန်မြောက်တဲ့အခါမှာလက်သုပ်စာလုံးမိုးတင်ကိုကျွန်တော်မြင်သိရတာဖြစ်တယ်။အဲ့ဒီလက်သုပ်စာပြောမဆိုရင်တေးငယ်တော့အရာပဲဖြစ်တယ်။တေးသေးလေးပဲဖြစ်တယ်။အဲ့ဒီအရာကိုမြင်တဲ့အခါမှာဘုရားသခင်ရဲ့ကြီးမားတော့မိုးရွာခြင်းဘုရားသခင်စီကနေလာတော့မယ်ဆိုတော့သူယုံကြည်တာဖြစ်တယ်။ဒီတကြောင်ဒီနေ့ကျွန်တော်ရဲ့တက်တာထဲမှာနောက်နှစ်ချိန်၃ချိန်၄၅ချိန်လောက်ပဲလာနော်ဆက်ပြီးတော့မှတကယ်မျောလင်းပါဒီနေ့ကျွန်တော်ရဲ့တက်တာဟာဘုရားသခင်ကကြီးမားတဲ့ထူထားတဲ့တက်တာတွေဖြစ်စေချင်တာဖြစ်တယ်ဟာလေလုယာအာမင်ခုနှစ်ချိန်တိုင်းတာအောင်ဒီလို့ပါသဆုံးတကူတင့်ရဲ့တက်တာထဲမှာထူထားလာမယ်အောင်မြင်လာမယ်ဆိုတော့ကျွန်တော်ပြောရတာဖြစ်တယ်ဘာလို့လဲဆိုတော့ဘိုးချုံမင်းနေမှာကိုကြည့်တဲ့အခါမှာလည်းသူ့ရဲ့တက်တာကနော်တကယ်နူနာဆွဲတယ်နော်ဘလို့မှမကြမနိုင်ဘူးဒါပေမဲ့ဖျားရဲ့လူစကားကိုနာခံပြီးတော့မှအဲ့ဒီရှော်ရမစ်မှာတွားပြီးတော့မှခဏချိန်တိုင်းတာအောင်เนาะရင်းနှစ်တဲ့အခါမှာတစ်ချိန်တစ်ချိန်မှတော့ဘာမှဖြစ်မလာဘူးဒီတိုင်းပဲသူ့အနာနာနေတာပဲဒါပေမဲ့ခုနှစ်ချိန်မျောတဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်မကြမာတဲ့အရာတွေပြန်ပြီးတော့မှကြမာပဂတိဖြစ်လာတယ်ကြမာလာတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့တက်တာမှာဘယ်တော့မှစိတ်နဲ့မကြနဲ့ဘယ်တော့မှလက်လျှော့ဖို့ရတဲ့เนาะဟာငါဒီလောက်ပါပဲငါဒီလောက်ပဲလုံနိုင်တယ်လုံးနိုင်တယ်ထင်ပါတယ်။เนาะဒီလောက်ပဲဆိုတဲ့အကန့်တက်တယ်ကိုကိုကိုမကန့်တက်ပါနဲ့။ကိုကိုမကန့်တက်ပါနဲ့။เนาะဒီတက်ကြောင့်เนาะကိုကိုမကန့်တက်နဲ့ကန့်တက်တဲ့အရာကကိုယ့်ရဲ့ဘဝကိုဆက်ပြီးတော့မှကျွန်တော်ရဲ့เนาะအာတွားနိုင်တဲ့ဒီခရီးတကိုကိုတော့ပိတ်ပင်တာစီးသားစီတာဖြစ်တယ်။ဒီတက်ကြောင့်ကိုယ့်ရဲ့တက်တာမှာဆက်ပြီးတော့မှမျောနေမှာဆက်ပြီးတော့မှယုံကြည်ပါ။အာမင်။ယုံကြည်သူတယောက်ပဲမလုပ်ပါနဲ့။ယုံကြည်ခြင်းရှိတဲ့သူတယောက်ရဲ့အသက်တာနဲ့ကျွန်တော်အသက်ရှင်ဖို့ရတဲ့အယောက်ချင်းစီတိုင်းကိုပွန်အားပေးချင်တာဖြစ်ပါတယ်။အယောက်ချင်းစီတိုင်းဖျားခြင်းထူကောင်းချေပေးပါစေ။